ဟုတ်ကဲ့ပါအကျွန်တော်ကတော့မီရှယ်ပါရီယက်ဖင်နက်နဲ့အတူကျွန်တော်ဒီမှာအမြဲတမ်းရှိနေပါမယ်တကယ်ပေါ့နော်စနစ်တကျနဲ့တကယ်ကစားခြင်းနဲ့တက်နစ်ကောင်းကောင်းနဲ့ကစားခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီရီယက်ဖင်နက်မှာအမြဲတမ်းဟိုကျွန်တော်ရဲ့မန်ပါတွေရောနောက်မှာမှဖြစ်လာမယ့်လူတွေတော့ဒီမှာအမြဲတမ်းရှိနေပါမယ်လို့ကျွန်တော်ဒီကနေပြောချင်ပါတယ် ကျွန်တော်နာမည်ကတော့မီရှယ်ထက်တမ်ဖြစ်ပါတယ်အဓိကတာဝန်ထမ်းဆောင်ရတဲ့လောက်ကတော့ကျွန်တော်ဂရုအက်ဆာဆိုက်ကိုအော်ဒီနေတာတယောက်ပေါ့နော်ရီယယ်ဖိနက်ခြင်းမှာပါရီယယ်ဖိနက်အဓိကလောက်ရတာဝန်ယူတာရောရီယယ်ဖိနက်စမင်းမှာအတာဝန်ယူရလောက်နေရတာပါအဲတချို့ကလည်းကျွန်တော်အရန်ရင်းနဲ့တွေကတော့မဲရှိလို့လည်းခေါ်ပါတယ် fitness trainer တယောက်အနေနဲ့တော့ဘယ်လိုဖြစ်လာလဲဆိုရင်တော့ပထမဆုံးပြောမယ်ဆိုတော့မျိုးရိုးပေါ့နော်ဟိုအဖိုးနဲ့အဖွားကတစ်ချိန်ကပေါ့နော်ညီမလေးရင်းစဉ် volleyball အသင်ရဲ့နီးပြပေါ့ဟောကစားသမားဖြစ်ခဲ့တဲ့ဦးမြတ်ထောင်တို့ဘီရိုးပေါ့နော်သူတို့တွေနဲ့ဒီလိုမျိုးရှိခဲ့တဲ့အခါကျတော့ကျွန်တော်ငငယ်တဲ့ဒီအားကစားနဲ့မစိမ်းဘူးနောက်ပြီးတော့ဒီကျောင်းပီးလာတဲ့အချိန်မှာလည်းကျွန်တော်ကသိပ်ပြီးကျမ်းမာတဲ့ခန္ဓာကိုယ်သိပ်မရှိတဲ့အခါကျတော့ကိုယ့်ကိုယ်ကိုလည်းကျမ်းမာဖို့လည်းလိုအပ်တယ်ဆိုတာသိလာတဲ့အခါမှာကိုယ်ကိုယ်နိုင်ကလည်းအားကစ
ဒီဟာကိုပို့ပြီးတော့လဲဝါသနာပါတယ်ကိုကိုနိုင်ကလည်းကိုကြိုက်တဲ့အတွက်เนาะဒီဘက်ပေါ့เนาะဒီလောက်တမွေးဝါညာလို့ထရိနာတယောက်အနေနဲ့လုပ်ဖြစ်သွားတာပါ fitness trainer ဖြစ်ဖို့ပထမဆုံး challenge ကစားပါကြည့်လဲဆိုပထမဆုံး fitness trainer ဖြစ်တဲ့အချိန်က session တွေပဲကြည့်သေးတာပေါ့เนาะပြောမယ်ဆိုရင် knowledge အားဖြင့်လဲကျွန်တော်ကအရင်မရှိသေးတဲ့အချိန်ပေါ့เนาะ ခန္ဓာကိုယ်လေးကကြည်ကောင်းလာတဲ့ခုပဲရှိသေးတာအဲ့ချိန်မှာလက်ရှိအောင်မြင်နေတဲ့ဒီ fitness လောကမှာအောင်မြင်နေရမဝေခင်းတို့မဘုတ်တို့ဆရာမဆန္ဒကျော်တို့ဆိုတာတကယ်လှပြီးတကယ်အောင်မြင်နေတဲ့လူတွေကြားမှာကျွန်တော်ကရောက်သွားတဲ့အခါမှာကျွန်တော်ခက်ခဲရတော့ကျွန်တော်ကိုအထင်ကြီးမှုမရှိဘူးပေါ့နော်ဒါပေမဲ့လည်းဒါကိုကျွန်တော်ကတော့ one day တည်းကအနေနဲ့မယူဘဲနဲ့ကျွန်တော်အတွက်ခွန်အားတစ်ခုဆိုပြ
ကျွန်တော်ရဲ့ဒီပေါ့နော်ဒီ trainer အနေနဲ့ strength ဖြစ်တဲ့အပိုင်းကကျွန်တော်ပါလဲကျွန်တော် class တင်ရအရှမ်းကြိုက်ပေါ့နော်ဒီ classroom ထဲမှာကျွန်တော်ခုနိုက်ကလည်း class တွေကိုတင်ပြမယ်မျိုးမျိုးပေါ့နော် class မျိုးစုံတင်ပြမယ်ကျွန်တော် like join နဲ့မှာပါတယ်အကုန်လုံးအားကျွမ်းတဲ့ like join ကိုကျွန်တော်ရှေ့ရနေလို့တင်ရတာကိုကျွန်တော်ကိုကြိုက်တယ်ဆိုတော့ class တင်ရတဲ့အပိုင်းကကျွန်တော်အားတာတယ် ပုံမှန်အဖြစ်ကျွန်တော်ရဲ့ client တွေပေါ့နော်ကျွန်တော်client တွေတော်တော်များများပါတော့ကျွန်တော်လေ general fitness ကို train ပေးပါတယ်general fitness 7မျိုးရှိ 17မျိုးပေါ့နော်ရှိရတဲ့ general fitness ကိုကျွန်တော် train တယ်နောက်ဆုံး general fitness ကိုမှမရခဲ့တဲ့တချို့ဧည့်သည်တွေဆိုအရင်ဆုံးအဓိက basic သုံးခုကိုကျွန်တော်ဗာ train ပေးလဲဆိုတော့ cardio and strength ရဲ့ balance ကိုကျွန်တော်ရအောင် train ပေးပါတယ်